နွေမာလာ28ရက်နေ့ကထောက်ကြံမြို့နယ်လာမင်းသာစားတောက်ဆိုင်မှာတန်ဃာတပအဝိုင်းဝင်းထိုးကျက်ရိုင်းနှက်မှုဖြစ်ပွားခဲ့ပါတယ်။အဲ့ဒီဖြစ်စဉ်နဲ့ပတ်သက်လို့လာမင်းသာစားတောက်ဆိုင်တွင်မှာထိုးကျက်ရိုင်းနှက်မှုခံခဲ့ရတဲ့ဆရာတော်ဥယျာဉ်နဂါအားမြို့နယ်တန်ဃာနိုင်ကနဲ့သာသနာထိန်းသိမ်းစောင့်ရှောက်ရေးအဖွဲ့များမှစစ်ဆေးမှုများပြုလုပ်တဲ့အခါမှာဆရာတော်အနေနဲ့လူပုဂ္ဂိုလ်များကိုစတင်ရိုင်းနှက်ခဲ့ခြင်းဖြစ်ကြောင်းဝန်ခံခဲ့တယ်လို့လည်းသိရပါတယ်။ဆရာတော်ဒီဆိုင်နဲ့ဝင်တဲ့ဆိုင်နဲ့ဝင်တဲ့ဒီလိုအကြောင်းအရာတွေဖြစ်လာတဲ့နောက်ဒါရင်းနေရာနေပြီးတော့အဲ့ဒါကအကျိုးဆောင်ကြီးခေါ်သွားတယ်ခေါ်သွားပြီးတော့ဒါရီမှာမေးစစ်စစ်တယ်စစ်စစ်တဲ့အခါဆရာတော်ကလည်းပဲဟုတ်ပါတယ်ဒေါသလေးရောက်သူရိုက်ခဲ့ပါတယ်ရိုက်လိုက်မိတယ်နောက်ဒီအကြောင်းအရာတွေကိုအလားသူတရားတော်မတွေပြီးမှဆိုပြီးအကျယ်အပြတ်မှာဖြစ်ပါစေနဲ့ဒီမှာတော့ပြင်းငိမ့်ပါစေဆိုပြီးတော့အဲ့လိုသူကမေတ္တာရခံတယ်မေတ္တာရခံပြီးအတော့ကြောင့်အကျိုးဆောင်ကလည်းပဲသူ့ကိုတနာတော်တယ်ဒီကြီးဝါကြီးလည်းဖြစ်တယ်ဒါသနာလည်းထိခိုက်မှာဆိုသည့်အတော့ကြောင့်အဲ့တော့တမင်းညာလေးတာတကရရုံကြီးမြရပဲရေးထားတဲ့သဘောဆရာတော်ဥယျာဉ်နဂါအားထိုးကျက်ရိုက်နှက်မှုဖြစ်စဉ်မှာပါဝင်ခဲ့သူများကိုဖမ်းဆီးရေးယူထားတဲ့အပြင်ထောက်ကျက်နယ်မြေရဲစခန်းမှုကိုယ်တိုင်ပုံမှန်လေးခုဖြင့်အမှုဖွင့်အရေးယူထားပြီးအဲ့ဒီအမှုအတွက်အာမခံပေးသွားမှာမဟုတ်ဘူးလို့ရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့မှရဲမှူးလှဝေကလည်းအခုလိုပြောပါဗျာကျွန်တော်တို့ကဥပဒေစိုးစိုးလုပ်နေတဲ့အနေနဲ့လေကျွန်တော်တို့တက်ထားတဲ့ပုံမှန်လေးရှိပါတယ်အများဒီလိုဘူးကလေးပါလာတာကဟိုဒါညှိုးနှောင်းတာကဒီလိုလူလူအမြင်မှမတင်တယ်ဘူးဒါရဲနဲ့လို့ဒါကျွန်တော်တို့ပုံမှန်တွေနဲ့တခါပုံမှန်တွေနဲ့အလားဒီခွနာဖြစ်ပါလေဥပဒေရလဲကျွန်တော်တို့လူလူလူနေနေညီဒီခွတွေဒီလူတွေတော့တရားစွပ်စွပ်တင်မှုတော့မှာပဲဆရာတော်ဥယျာဉ်နဂါအားမေးမြန်းစစ်ဆေးတဲ့အခါမှာဖိအားပေးလှုပ်ဆောင်ခဲ့တာတွေမရှိဘဲငကုတ်အရှိတိုင်းသာမေးမြန်းခဲ့တာဖြစ်တယ်လို့ထောက်ချက်မျိုးနဲ့တန်ခါနာရဲကအဖွဲ့မှဥက္ကဋ္ဌဆရာတော်ဦးတော်ဘနာကအခုလိုပြောပါတယ်ဘယ်သူကမှသူ့ကိုဖိအားမပေးဘူး။ဆရာတော်ကြီးရဲ့ဆန္ဒအလဲရောက်တယ်။ဆရာတော်ပြောတဲ့အတိုင်းပဲရေးရတယ်။ဒါပေမဲ့ဘယ်သူမှဖိအားမပေးရဲတွေတော့မအောင်မှလည်းထားလိုက်တာ။ဟောလာတယ်ရေးတွေတော့အပေါ်မှာထားနေတယ်။ဆရာတော်ကြီးအများကမှမလာတယ်လို့ပြောတယ်။အဲဒီလိုလာခဲ့တာကဘေးဆိုင်ကိုမတည်ဘူးဆိုတာဖြစ်နေပါလား။ဒီတခါနဲ့တခါသုံးလေးကဆက်ရတယ်သူလာနေတာကမတူဘူး။ဒါတည်းချက်နော်ဘာလို့လို့သူရိုက်လဲဒေါသလေးရရဲ့ဒီမှာလို့ဘာလို့သူပြောတာအဲ့ရိုက်ဒေါသလေးကသူရိုက်လိုက်တယ်လို့ပြောတယ်ဘူးဒီຢာတွေကိုလည်းပြီးတော့မဟုတ်ပါဘူးမဝဲပါဘူးဆိုလို့ရှိရင်လည်းမဟုတ်ဘူးဒါမှမဟုတ်လို့သူငင်းရက်ထုတ်ပါဟုတ်ပါတယ်ဆိုတော့ဘာလို့လုပ်တာထူတာရဲပါကြီးဖြစ်စေရဲမပါကြီးဖြစ်စေဘုံမာကတရားဝစီတရားဝင်ဖွဲ့စည်းထားတဲ့တန်ခါအဖွဲ့အစည်းရှိမှဆိုတော့အဲ့ဒီကိစ္စတွေကဟိုမင်္ဂလာမင်္ဂလာနေတယ်ဖြစ်မဟုတ်ခဲ့တဲ့နေရာရောက်လာရဲလည်းပဲပါလာတယ်လို့ပြောတာဒါနဲ့ရဲရင်အောက်မှာထားတယ်လို့ပြောတော့ပြောဒါကြုံနေတယ်ဒီလိုပြောအဲ့တော့အချုပ်ရင်မို့ခေါ်တဲ့ကအချုပ်ရင်လည်းခေးရလွန်းနေပြီးသွားနေတော့ရုံးနေတယ်ဒီကိစ္စတွေကပြုံးနေတိုင်းနဲ့ဖြစ်တဲ့ကိစ္စဆိုတော့ဘယ်သူကလည်းပြုံးနေတိုင်းနဲ့ရောက်နေတယ်အဲ့တော့တော်တော်ကြီးကတော်တော်ဆောင်ရွက်တဲ့ကိစ္စဖြစ်နေတော့ကြောင့်အစုံအစည်းဆိုတာရှိကျင်လဲရှိတယ်ဆောင်ရင်လဲဆောင်ရင်ဆောင်ရင်လဲမဆောင်စုံနေဖြစ်စဉ်ဆိုရင်တော့မတ်တော့ကိုဘုရားမှာအခုလောက်ရတာအဲ့တော့ဘုရားမှာဆိုတာတကယ်လောရတဲ့အစိမ့်ပိုင်းမှာတရားအကြောင်းအာတရားဝင်ခန့်ထားတဲ့ဖွဲ့စည်းထားတဲ့တရားရှိမှလောက်တာဒီကြောင့်အကျုံးမဟုတ်ဘူးဆိုတဲ့ဆိုတာဟာဒါဟုတ်တယ်ဘုရားကခန့်